ာဒီလာလေးဆိုဘာမှတော့မသိဘူးเนาะအဲ့တော့ဒီယာဒီလာလေးဟာ ਨੇ ပတ်သက်လာလို့ရှိရင်အမတန်ကိုเนาะအဲအံ့ဩစရာကောင်းတဲ့ဟာလေးတွေရှိတယ်เนาะယာဒီလာလာ ਨੇ ပတ်သက်လာရင်အဲ့တော့ကျွန်တော်တို့တွေကเนาะဒီယာဒီလာတယ်ယာဒီလာတယ်လို့ပြောတဲ့အခါကျတော့မင်းလေးဖြစ်ရင်ယာဒီလာတယ်เนาะယာဒီလာတယ်ဆိုတာဟာဘာဖြစ်တာလဲဒီမှာကြည့်လိုက်ရင်တွေ့ပါတယ်ဟာဒီမှာကြည့်လိုက်လို့ရှိရင်မှเนาะကဘာဥစ္စာအာတန်နဲ့ဧဝဟုတ်တယ်မလားလူသားနှစ်ယောက်ရှိတယ်เนาะသူတို့နှစ်ယောက်ကနေပြီးတော့မှစတင်ပေါက်ဖွာလာတဲ့အခါမှာเนาะကျွန်တော်တို့ဖြစ်လာတာမင်းလေးတယောက်ကိုကြည့်လိုက်လို့ရှိရင်ဒီမှာကြည့်လိုက်ပါเนาะဒီမင်းလေးတယောက်မှာဟောဒီအုံနောက်မှာရှိတဲ့เนาะအဲပီချူ3ဆိုတဲ့ဂလန်းလေးနောက်တစ်ခါ ovary နောက်သားဝင်တိန်ဒါလေးတွေอ่ะเนาะအံ့ဩတဲ့ကောင်းဒီမှာဆိုလို့ရှိရင်ခုနသားဝင်တွေကတလောက်တစ်ကြိမ်ဥလေးတုံးပေါက်ထွက်လာပြီเนาะတလောက်တစ်ကြိမ်တော့ဥလေးတုံးကျွေလာကျွေလာတဲ့ဟာလေးอ่ะအဲဒီမှာတာအုပ်ပြုံလေးရဲ့တချောင်းလေးတွေဝင်သွားပြီးတော့အဲတာအုပ်ပြုံလမ်းကြောင်းလေးတွေဝင်ရောက်သွားပါပြီเนาะအဲ့ဒါအဲ့ဒီလိုဝင်ရောက်နိုင်ဖို့အတွက်เนาะခန္ဓာကိုယ်ထဲမှာအမတန်ထူးခြားအံ့ဩစရာကောင်းတဲ့ဖြစ်ပျက်တွေဖြစ်သွားတာကိုတွေ့ရလိမ့်မယ်အဲ့တော့ main တစ်ယောက်ရဲ့အဲအုံနောက်မှာเนาะအဲ့ဒီမှာခုနကတော့ hypothalamus လို့ခေါ်တဲ့အဲအစိတ်ပိုင်းလေးတစ်ခုရှိတယ်အဲ့ဒီအစိတ်ပိုင်းကသူစပြီးအပြိုဖြစ်လာတဲ့အချိန်မှာစပြီးအလုပ်တွေလုပ်ပြီးဟော်မုန်းတွေစထုတ်ပေးလိုက်တယ်အဲ့ဒီဟော်မုန်းနာမည်က GnRH လို့ခေါ်တယ်gonadotropin releasing hormone ပေါ့เนาะပြောမယ်ဆိုလို့ရှိရင် तू อ่ะအဲ့ဒီ hormone လေးတွေ啊เนาะ तू อ่ะဘာလို့သွားလုပ်လဲဆိုလို့ရှိရင် pituitary gland လို့ခေါ်တယ်။ဦးနှောင်းရဲ့အောက်မှာအကြိတ်လေးတစ်ခုရှိတယ်။အဲ့ဒီအကြိတ်လေးတွေသွားပြီးတော့လှုပ်ဆော်တယ်။အဲ့ဒီ hormone တွေကသွားလှုပ်ဆော်ပြီးဒီနေရာမှာလည်းနောက်ထပ် hormone တစ်ခုထပ်ပြီးတော့ထုတ်အောင်လုပ်ပေးလိုက်တယ်။အဲ့ဒီ hormone ကို FSH လို့ခေါ်တယ်။ဒီနေရာကနေ FSH hormone တွေကသူ့ကြောတွေကနေပြီးတော့သွားပြီးတော့ဘယ်ကိုရောက်သွားလဲဆိုလို့ရှိရင်ခုနအဲတာဝင်အိမ်လေးကိုရောက်သွားတယ်။တာဝင်လေးကငငယ်တော့ဘာလုပ်မှမလုပ်ဘူး။အခု तू ကသွားပြီးအလုပ်လုပ်ခိုင်းတဲ့ခါမှာဥလေးတလုံးเนาะတလောက်တခါကြီးပြင်းလာပါလေရောဥလေးတလုံးကြီးလာတယ်ကြီးလာတယ်အဲ့လိုကြီးလာအောင်လုပ်ပေးတဲ့ဟော်မုန်းကိုเนาะအဲခုနထုတ်ပေးလိုက်တာเนาะထုတ်ပေးထုတ်ပေးနေအဲ့ဒီဟော်မုန်းကြောင့်မလို့เนาะအဲမှာအဲ့ဒီတာဟုတ်လေးအိမ်လေးကเนาะတာဟုတ်လေးကြီးလာပြီဆိုတဲ့ခါကြလို့ရှိရင်အဲ့ဒီဥကလေးပေါက်ဖြတ်သွားဖို့အတွက်နောက်ထပ်ဟော်မုန်းတစ်ခုလိုတယ်အဲ့ဒီဟော်မုန်းကိုလည်းဒီမှာနောက်တနည်းဟာနေနောက်တစ်ခါထပ်ထုတ်ပေးပြန်ရောเนาะအဲ့ဒီဟော်မုန်းကြီးကို LH လို့ခေါ်တယ်เนาะဆေးပညာအခေါ်ရနော်အဲအဲ့ဒီဟော်မုန်းလေးထွက်လာပြီဆိုတာနဲ့ခုနကတော့ကြီးပြင်းပြီးတော့နော်ဒီအဝလေးရောက်နေတဲ့အဲဥကလေးကဖောင်းဆိုပေါက်ထွက်သွားပါလေရောအဲ့ဒါကိုတာဟုတ်ကျွေတယ်လို့ခေါ်တယ်တလောက်တခါအဲ့လိုဥလေးတလုံးကျွေတယ်ကျွေထွက်လာတဲ့ဥကလေးကိုဟာဘေးမှာရှိတဲ့နော်အဲမတာဟုတ်ပြုံကလက်ချောင်းလေးတွေကနေလှမ်းယူလိုက်တဲ့ခါမှာဟာခုနလိုပဲနော်သူဟာဒီမှာအချစ်ဥယင်နော်အေတင်ဥယင်လို့ခေါ်တဲ့အချစ်နေရာလေးကိုရောက်ပြီးတော့သူဟာအဲသူ့ရဲ့အိမ်တောင်ဘက်အချစ်သူကိုစောင့်နေပါလေရောကြံခဲ့တဲ့နေရာမှာရှိတဲ့ခုနဥလေးကြွေသွားတဲ့နေရာမှာရှိတဲ့ဥအခွန်လေးကတော့နောက်ထပ်ဟော်မုန်းတွေထပ်ထုတ်ပေးတယ်။အဲ့ဒီဟော်မုန်းကဘာလုပ်ပေးလဲဆိုလို့ရှိရင်တိန်နိုင်ရန်တွေကိုထူလာအောင်လုပ်ပေးတယ်။နောက်ထူလာပြီးတော့ဒီမှာကြည့်လိုက်ပါ။အဲ့ဒီဟော်မုန်းတွေကဒီတိန်နိုင်ရန်ပါပါလေးနော်။အဲ့ဒီပါပါလေးကနေပြီးတော့အဲဒီမှာနိုင်ရန်ကြီးကစပြီးထူလာပြီ။နော်အဲ့လိုထူလာအောင်နော်ခုနတုန်းကဟော်မုန်းတွေကနေလုပ်ပေးတာမှာတလောက်တစ်ချိန်နော်တိန်ရဲ့ခုနအတွင်းနိုင်ရန်လေးကတပြေးပြေးနဲ့ထူလာတယ်ထူလာတယ်ထူလာတယ်ဘလောက်ထီတောင်ထူသေးလားလေเนาะသူဟာနှစ်ပိုင်းပါတယ်เนาะဥလေးမကြွေခင်မှာတစ်ပိုင်းเนาะတဖြည်းဖြည်းထူလာတယ်အစ်စတိုဂျင်ဆိုတဲ့ဟော်မုန်းကြောင့်ဥလေးကြွေဝါးပြီးတဲ့အချိန်မှာကြံခဲ့တဲ့ခုနเนาะအဲဥခွန်လေးကနေထွက်လာတဲ့ဟော်မုန်းကြောင့်မလို့ဟာအဲ့ဒီအချိန်မှာထူယုံနေမကတော့ဘူးเนาะခလေးလေးဝင်သွားရင်နေဖို့အတွက်ဟာခါတိုင်းပွင့်ရလေးတွေเนาะစားဖို့အတွက်ဟာတွေးချောတွေအများကြီးတဲ့အထက်မှာပြေးဝနေတဲ့ပန်းဥယင်လေးတစ်ခုလို့သူလှုပ်ပေးလိုက်ပြီเนาะခလေးလေးဝင်လာရင်ဒီမှာနေလို့လည်းရတယ်စားလို့လည်းရတယ်အထူးကြီးဖြစ်လာတယ်အဲ့ချိန်မှာခလေးရသွားရင်ဒီထဲဝင်သွားရင်ခလေးလေးကဆက်ကြီးလာမယ်မကြီးလာဘူးအဲ့မှာခလေးမရောက်တော့အဲ့ဒီကထူလာတဲ့ဟာကြီးကကြွေကြသွားတယ်တလောက်တခါအဲ့လိုတွေထူလာတဲ့နိုင်ငံကြီးကြွေကြလာတဲ့ခါမှာသွေးလေးတွေဖြစ်မွေးလမ်းကြောင်းတွေကနေပြီးတော့ထွက်လာတာကိုရာဒီလာတယ်လို့ခေါ်တာဖြစ်ပါတယ်ဟာဘလောက်တောင်မှထူချဆန့်ကျဲတယ်ကိုကောင်းလိုက်တယ်တကယ်လို့များခလေးလေးရသွားပြီဆိုလို့ရှိရင်တွေ့လားဟာဒီမှာခလေးလေးကဒီထဲကိုလာပြီးတော့ခုနထူနေတဲ့တိမ်ရဲ့နိုင်ငံတွေကိုဝင်ပြီးတော့ဟာအဲ့နေရာမှာရှိတဲ့အစားတောက်တွေနော်သွေးကြောတွေအာဟာရတွေစားပြီးတော့သူကြည်ပြင်းလာခြင်းအဖြစ်ဒီမှာကိုယ်ဝင်ရှိသွားတာဖြစ်ပါတယ်ဘလောက်အံ့ဩစရာကောင်းလဲနော်မင်းလေးတယောက်ရဲ့ခန္ဓာကိုယ်ထဲမှာဖြစ်လာတဲ့ဟာလေးတွေအဲကြောင့်မင်းလေးတယောက်ယာစီလာတယ်ဆိုတာဘာဖြစ်တာလဲဆိုတော့တလောက်တခြားနော်ကြွေကြလာတဲ့နော်အဲခုနကတော့တိမ်အိမ်ရဲ့နံရံအတွင်းမေးလေးကိုခေါ်တာဖြစ်ပါတယ်နော်တလောက်တခြားအဲ့လိုယာစီလာပြီဆိုရင်အဓိပ္ပာယ်ကဘာလဲနော်မင်းလေးတယောက်ဖြစ်ရတာဟာအညစ်အကြေးတွေဆင်းတာပဲဒါသွေးပုတ်တွေပဲနော်ဒီအချိန်ကမတန့်ဘူးလို့ပြောတာဟုတ်ပါရဲ့လားနော်ကျွန်တော်ကတော့အဲ့လိုလုံးဝမမြင်ပါဘူးနော်ယာတိလာခြင်းဟာမင်းကလေးတယောက်ရဲ့အလှပဆုံးလက္ခဏာတစ်ခုဖြစ်တယ်သ
tuha yadi labi tu eh ha tuha mengli dia, mungkin laut dia, no, pipu dah, no, tinggi dah we, dah tuha di yadi lara like pi surane tuha dah mungkin laut dia, pipu pito me tu de, no, lekanau piari, no, dekai, kau tu tinggi dah lo, tu no, jauh bari, bajang le tu lo, jauh siu, no, kelima ya lo, ha, lara, no, mengli dia uji lalu si. ใช่ยาดีมันมาเล่าตรงนี้งาละฮะตะการตะนี่เลยมันมาเล่าแล้วสิอู้ไม่จิ๋วดาคลีย่ากูแค่ตัววีสุดเลยดิเบเวยาดีดิมันมาลานี่ฮะดาปุ่มมาเมฮะคลีย่าไหนเนี่ยมีเกินเล่าลูกจนว่าจำมีเปล่าลูกยาเนาะแต่จำมาลูกยาดีลาเรสุดาฮะเนาะที่เกินนั่นจะรู้ติดใจจิ๋วเลยโดนว่าตุยปุ่มเสียนามาบุอันนี้จิ๋วโดนว่ามาบุเนาะป้ามามันยิบปัดตะคุ่มมาป่าวเนาะที่เตียนนั่นยังดีฮาลีอาจุยจ้าละละเนาะ จนเราบรรลุธรรมเจ้าลิศิเลยตัวที่เตียงมีเกี่ยมเนาะตัวเนาะที่อันนี้เราท้าวเลยเนาะจุ๋ยว่าเลยขาดใจไอ้อุกฤษะคือลิลิพี่ยามาคือลิลิไม่ใช่เป็นไอ้อุกฤษะตีส่งน้อยตัววันนี้เลยค่ะมีอะไรเลยเนาะจ่าเลยบ่เนาะแล้วเจ้าแต่ท้าวกฤษะตีส่งน้อยลูกแต่อันนี้พี่เราวันนี้เลยมีอะไรเลยจุ๋ยจ่าแล้วเราได้ยาดีแล้วเลยลูกเนาะกับยาเส้นขอจ่าเลยเนาะแต่กูกับยาเส้นเนี่ยรับไปเลยยาเลยคือพี่เด็ดลงวะเนาะอันนี้เจ้มาหอบเอาล
lari, no, tui bosin lah, lawa mabu, no, tahu tu cara, no, eh, eri cima, no, terita ama, no, balai, balai tu lor, no, dah siapa le mahu, yang dia le mahu, cakap siapa le mahu, mata na le mahu, lawa mata ni, no, eri cima, no, bab bab siapa lude le, bab siapa lude tu, jadi lari cima, tu kalau cerita ni, no, jadi lari cima, kamu show aku, ha, ramu isi de. Show lain lu sih, udah ni ada Facebook dia macam la, jangan ada menang badi le, jangan ada di lain kau show lu jari lu baru piol lu, no? Siapa show ni? Baru piol mana le? Cepat lu, erima Facebook dia mana? Mereka ini cila apa? Mana ni mana? Mereka ni dia ada di lain lu, ni lagi mana? Ye, ye cepat kau show lain lu, tu ye orang tahu, tu ye jori tebi, aku tebi le. Di mereka ni tiwa lau, di siapa usul ni? Baru sih sih mana tu? Biro ha Facebook dia macam no, no challenge lu dah le, jangan Facebook baru tebi tebi ye ucap de. Kalau mungkin dia tu apa tu, kalau buat, no, jodoh dia ti sungguh ada kisah mah. Jadi, lah ni tu, kau show lai lu, tu tiwa lai lu, tu bahagia pula lah. Oh, betul lah. Tu kau show lai ni, pih kau siapa? Tapi tu ti lah ni, ha, kau show lai ni, tu ada sahaja. Dah kau show lai lu ti lai lu, pih lu jahat lah. No, kerja ini dah, ah, oh dia kau ni, no, ada sahaja dia, si ni nak ber, no, lo. Eh, tiga ranjau, no, kau sioji, mesti sioji. Dari ni, no, belum ya, pada pada le, no, kajian jono, alu mili kajian, belum piam le tu, jono le, alah, siun zalo, no, jono, ay migo pi ne mudah, ha, siun mau jono tu ide ludi, lay biro migo ni cuk dora me, siun Malaysia mai di, bahu jono jadi lay, no, kau siori tu ijo, tak kah mac jono mesti buro, jono mesti ada butuh logo. Kalau ia di lari mengelir, lain mira, boh jono siapa ini, lain mira siapa ini, lain mira, kau show lah, mesuah ulah, no, mesuah ini sih baru mesuah lah le, show yo baru show lah le, tu lain mira kah mah, ah, aku siapa kau nasi le, siapa ini, siapa ni jari mana mah, ah, udah mesuah ini, siapa dah ramai ulah le, kalau mira siapa siapa ni sih le, ah, jono mati lu mira, boh, apa lu le, ah, aku siapa kau ni, no, lu, no, sekarang ni usah na. Sekarang ini yoji ye, paham sup sih deh. Tapi lu, no, kuga, jadi lalu, kau show ye, macam, lu show lah, tidak deh, lu pih, tidak, jauh sih agak lama, ane ye miade lu, yoji ba, yoji bi tua show ji ba, tidak apa tidak, bahasa kuah yoji dah, lu lu tidak meru kuah yona, lu lu macam mu lu yona, lah tu lu sih, tapi lu lu pih tua ni ni lu, tu lu tiada, bahasa ni tu lu. Nah, mila dekat orang tua siapa? Tercuba jalan kaum show deh, paham sih buah, tan tuan tu tan tan sih sih ni cemam biasa ni lah. Tercuba macam show inti macam lu, macam show. Kalau show inti macam tu, jangan net tua baru mati lah. Ni dah show ni lah, kaum show ni lah, baru tu mati lah. Kalau jono, nafsu, no, tija, tila dah. Tiba ni je, no, jono luri, ha, macam kia ni sura. No, kalau jadi lalu kau show lalu sih, belum lalu tu dia, hubau jauh, habis dah belum pergi, walau dah bahama mesin, no, kau sih tema, tegai yang cinc, tegai pihen ni, no, mau dah yuk tu habis yang cinc lalu sih, cuma.